အပြစ်ရထားတဲ့ TNLA တပ်စခန်းကိုစစ်ကောင်စီပုံကျဲတဲ့တဲ့ရင်ပြောပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်ဖက်သက်အပြစ်ရထားတဲ့တအောင်းတပ် TNLA ရဲ့တပ်စခန်းကိုစစ်ကောင်စီဟာမနေ့ကဇူလိုင်15ရက်ညပိုင်းမှာဒရုန်းနဲ့ပုံကျဲတိုက်ခိုက်လာပါတယ်။တိုက်ခိုက်ခံရတဲ့စခန်းကတော့အောင်ချိုမြို့နယ်တဲကသဲခေါ်ရွာနီးတပ်ဆွဲထားတဲ့စခန်းလို့ TNLA ပြောပါတယ်။မနေ့ညပိုင်း 9:15 မိနစ်အချိန်ကစပြီးတနာရီအတွင်းအဲ့ဒီစခန်းကိုစစ်ကောင်စီဘက်ကနေဒရုန်းနဲ့ပုံကျဲတာလက်နက်ကြီးနဲ့ပစ်ခတ်တာတွေလုပ်ဆောင်ခဲ့တယ်လို့ဖော်ပြပါတယ်။စကန်တိုက်ခတ်ခံရမှုအတွင်းတပ်ဖွဲ့ဝင်တွေထိခိုက်သိမ်းဆုံးမှုရှိမရှိကိုတော့ဖော်ပြချက်မှာထည့်သွင်းမထားပါဘူး။တဲခေါ်ရွာဟာမန္တလေးလာရှိုလမ်းမကြီးဘေးမှာရှိတာဖြစ်ပြီးနောင်ချိုမြို့ကိုတော့ TNLA ကထိန်းချုပ်ထားပါတယ်။ဒါ့အပြင် TNLA ထိုးစစ်ဆင်နေတဲ့မန္တလေးတိုင်းမိုးကုံမြို့နယ်ကရေအေးရက်ကွက်နဲ့ပန်းမရွာဘက်မှာလည်းမနေ့ညပိုင်း 9:00 ဝန်းကျင်မှာစစ်ကောင်စီဟာလက်နက်ကြီးနဲ့ပစ်ခတ်တဲ့အတွက်အရက်သား၄ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ TNLA ပြောပါတယ်။မြောက်ပိုင်းညနာမဟာမိတ်သုံးဖွဲ့အဖွဲ့ဝင် TNLA ဟာပြီးခဲ့တဲ့ဇွန်လ25ရက်ကစပြီး2029ဆက်စင်ရေးအပိုင်းနှစ်ဖြစ်ရှမ်းမြောက်ကကြောက်မဲနောင်ချိုတေဘောမိုးမိတ်အပြင်မန္တလေးတိုက်တဲ့ကမိုးကုံမြို့မှာရှိတဲ့တပ်စခန်းတွေကိုပါထိုးစစ်ဆင်ခဲ့တာပါအဲ့ဒီဆက်စင်ရေးရဲ့နှစ်ပတ်တာအတွင်းမှာတင်စစ်တပ်မျိုးပြင်ဦးလွင်နဲ့ထိစပ်နေတဲ့နောင်ချိုမြို့ကို TNLA ကသိမ်းယူနိုင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ဇူလိုင်14ရက်ညပိုင်းကစလို့ဇူလိုင်18ရက်အထိ၄ရက်ကြာပြည့်ရဖို့အောက်ခြေတပ်တွေကို TNLA ကညွှန်ကြားထားတယ်လို့သိရပါတယ်ဒါကလည်းတရုတ်နိုင်ငံရဲ့စိုးရိမ်ပူပန်မှုကြောင့်လို့မီဒီယာကို TNLA ပြောရေးစကွက်ရှိသူကထုတ်ပြောထားတာပါအပြစ်ရထားပေမဲ့လည်းတိုက်ပွဲတွေဟာဇူလိုင်15ရက်မွန်းလွဲပိုင်းတည်ရှိနေစေဆိုတာ TNLA ရဲ့ထုတ်ပြန်ချက်အရသိရပါဗျ။ကြောက်မဲမြို့နယ်တဲကိုထိုးစစ်ဆင်လာလို့ကြောက်မဲမြို့နယ်နောင်ပိန်လေးရွာမှာလည်းတိုက်ပွဲဖြစ်ပွားခဲ့တယ်လို့ TNLA ဘက်ကပြောထားပါဗျ။